ကျွန်တော်မထင်မှတ်ပဲမိမတယောက်ကိုကားတိုက်ခံရတာကိုကိုယ်တိုင်မျက်မြင်တွေ့ခဲ့ရပါတယ်ဆရာဝန်တွေကလျင်မြန်စွာရောက်လာပြီးမကြာခင်မှာအဲ့ဒီမိမဟာအသက်ရှူရက်သွားခဲ့ပါတယ်ဆရာဝန်တယောက်ကတေဆုံးကြောင်းကြေညာတော့မယ်ဆိုတဲ့အချိန်မှာကျွန်တော်ကချက်ချင်းထားလိုက်ပြီးကိုယ့်ရဲ့ငွေတန်း silver needle ကိုထုတ်ယူပြီးသူမရဲ့ရင်ဘတ်ထဲကိုထိုးထည့်လိုက်ပါတယ်ဆရာဝန်ကချက်ချင်းကျွန်တော်ကိုတွန်းဖယ်ပြီးသူမကိုမလေးစားဘူးလို့အပြစ်တင်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်သူ့ပြောကိုလုံးဝမကယူးမဆိုင်ခဲ့ပါဘူးခဏလောက်စောင့်ပေးပါလို့ပဲပြောလိုက်ပါတယ်မကြခင်မှာပဲအဲ့ဒီမိမရဲ့နှလုံးခုန်ခြင်းလုံးဝရပ်သွားခဲ့ပါတယ်ဆရာဝန်ကရဲကိုခေါ်ဖို့ပြင်ဆင်နေတဲ့အချိန်မှာပဲတစ်စက္ကန့်အတွင်းမှာမိမကတက်ထိုင်လိုက်ပါတယ်လူတိုင်းအံ့အားသင့်သွားခဲ့ကြပါတယ်ကျွန်တော်ကသူတို့ကိုမကယူးမဆိုင်ပဲတိုက်ရိုက်ထွက်ခွာသွားခဲ့ပါတယ်ကျွန်တော်ကကိုကြီးစားကိုတွေးဖို့လာတာဖြစ်ပေမဲ့သူမရဲ့အိမ်ကိုရောက်သွားချိန်မှာသူမရဲ့အဖိုးဟာယောဂဖြစ်ပြီးလဲကျနေခဲ့တာကိုတွေ့ခဲ့ပါတယ်ကံကောင်းစွာနဲ့သူတို့ရဲ့ကိုယ်ပိုင်ဆရာဝန်ကအရေးပေါ်ကူတာမှုပြုလုပ်ပြီးမကြခင်မှာအဖိုးကအသိပြန်ဝင်လာခဲ့ပါတယ်ဒါပေမဲ့ကျွန်တော်ကတစ်ချက်ကြည့်လိုက်တာနဲ့သူအပြည့်အဝမကြမ်းပါသေးဘူးဆိုတာသိလိုက်ပါတယ်မကြခင်ပြန်လည်ဖြစ်ပွားလာမယ်ဆိုတာကိုလည်းသိခဲ့ပါတယ်ဒါကြောင့်အဲ့ဒီအရာကိုကျွန်တော်ပြောလိုက်ပါတယ်ဒါပေမဲ့ရီးစားရဲ့အကူကမယုံခဲ့ဘူးပြန်ပြီးကျွန်တော်ကိုအဖိုးကိုစူပြောနေတယ်လို့ပြောပြီးဆဲဆိုခဲ့ပါတယ်အဲ့ဒီအချိန်မှာပဲအဖိုးကပြန်ပြီးတတိလစ်သွားခဲ့ပါတယ်ကိုပိုင်ဆရာဝန်ကချက်ချင်းကူတာဖို့ဝင်လာပေမဲ့ဘာမှလုပ်မရခဲ့ပါဘူးရီးစားကလုံးဝစိတ်ပြတ်သွားခဲ့ပါတယ်သူမဒီလိုစိတ်မကောင်းဖြစ်နေတဲ့အခါကျွန်တော်မကြည့်ရနိုင်ခဲ့လို့ကျွန်တော်ကူတာပေးနိုင်တယ်လို့ချက်ချင်းပြောလိုက်ပါတယ်ဒါပေမဲ့ဘယ်သူမှမယုံခဲ့ကြပါဘူးရီးစားတော်မယုံခဲ့ပါဘူးသူတို့ရဲ့ဆရာဝန်ကနိုင်ငံတော်အဆင့်ကြော်ကြားတဲ့ဆရာဝန်ဖြစ်တာကြောင့်သူတော်မကူနိုင်ရင်ကျွန်တော်လိုလူငယ်တယောက်ကဘယ်လိုလုပ်ဖို့ကောင်းနိုင်မလဲလို့ထင်ခဲ့ကြပါတယ်ကျွန်တော်မရှင်းပြတော့ပါဘူးအစားထိုးအနေနဲ့ကိုယ့်ရဲ့ငွေတန်းတွေကိုထုတ်ယူပြီးကိုရင်းရှိအာနာဆွမ်းအားကိုအသုံးပြုပြီးအဖိုးရဲ့ကိုယ်ရဲ့ကိုငွေတန်းကိုချောင်းထိုးထည့်လိုက်ပါတယ်ထို့နောက်မှာအဖိုးရဲ့ယောဂကုသပြီးပြီလို့ကြေညာလိုက်ပါတယ်ဒါပေမဲ့ရီးစားရဲ့အကိုကအဖိုးကမတိစိတ်နေစေဖြစ်နေသေးတာကိုမြင်လိုက်တော့ကျွန်တော်ကိုပြင်းပြင်းထန်ထန်ဆဲဆိုပြီးအဖိုးကိုထိခိုက်စေတယ်လို့မမှန်ကန်စွာဆွဆွဲခဲ့ပါတယ်ထို့နောက်ကျွန်တော်ကိုဆွဲထုတ်ပြီးသင်ခန်းစာပေးဖို့ကြိုးစားနေတဲ့အချိန်မှာပဲအဖိုးကဖြည်းဖြည်းချင်းမျက်စိဖွင့်လာခဲ့ပါတယ်အဖိုးကချက်ချင်းသူ့မြေးကိုစူပြီးကျွန်တော်ကိုစိတ်ရင်းမှန်နဲ့တောင်းပန်ခဲ့ပါတယ်ကျွန်တော်ကမစိတ်မကောင်းဘူးလို့ပြောပြီးမစင်စားခဲ့ပါဘူးအစားထိုးအနေနဲ့ကျွန်တော်ကသူ့မြေးမလေးကိုလက်ထပ်ခွင့်တောင်းဖို့လာတာဖြစ်ကြောင်းပြောလိုက်ပါတယ်အဖိုးကချက်ချင်းသဘောတူခဲ့ပြီးသူတို့နှစ်ဦးအမြန်ဆုံးလက်ထပ်ဖို့ဆုံးဖြတ်လိုက်ပါတယ်ထို့ပြင်မိသားစုပိုင်ဆိုင်မှုတွေကိုလည်းသူတို့ဆက်ခံစေဖို့ဆုံးဖြတ်ခဲ့ပါတယ်ဗီဒီယိုကိုနှစ်သက်ရင် like နှိပ်ပြီးလုပ်ဖို့မမေ့ပါနဲ့နောက်တစ်ခါမှလည်းပိုပြီးစိတ်ဝင်စားဖွယ်ကဘာတွေကိုဆက်လက်ခေါ်ဆောင်သွားပါမယ်